လာတယ်မြင်ကလေးကလေကုနီပြစင်အဲ့တော့အရန်ကုနီတက်တဲ့စိတ်ပေါ့နော်နောက်တစ်ခုကအလုပ်ပုံပါလေစေတနာထားတဲ့ကြိုးစားတယ်ဒီလိုတစ်ပြေးတူတက်လာတာပဲတွေ့တယ်ဒီဆိုတာဆိုပါဦးဒါတော့မိတ်ဆွေစစ်ဆိုတဲ့အရာခဏတာညီမပြီးတို့ပေါ့နော်ဟိုဒုက္ခရောက်တဲ့ချိန်မှာလည်းအနားမှာရှိနေနိုင်ရမယ်အဲကောင်းနေတဲ့စံစားနေတဲ့ချိန်မှာလည်းအတူတူကြော်ပေးနိုင်ရမယ်ဆိုတဲ့ဆောင်းဖို့တိုင်းပဲကျွန်တော်ကအဲ့လိုပဲခံယူထားတယ်ဒီနေ့ကချစ်ခဲ့တာပါဟိုကျွန်တော်တို့အရူမာစားပြီးတော့ဒီထောင်တဲ့ချိန်မှာရှိုးပွဲလေးလုပ်မယ်ဆိုတော့အမနဲ့တိုင်ရင်မသိတော့ဂျားတဲ့မိတ်ဆွေတရားမိတ်ဆက်ပြီးတယ်ကျွန်တော်ရှိုးပွဲမှာအမရှောက်ပြီးမလားဆိုဝင်းကြီးစကားမပြောဘဲနဲ့ရှောက်ပြီးခဲ့တဲ့ရဟိုအငြင်းတဲ့ကျေးဇူးတွေတင်ခဲ့တာပေါ့နော်ဟိုပြီးတော့တောက်လျှောက်တဲ့အမနဲ့ရလက်တွဲဖြစ်တယ်အမကအရူမာမှာသဘင်ညက်ဆိုင်ရှိတော့အငြင်းနဲ့လာပြီးအနောက်ပြင်တစ်သက်ချစ်တယ်လို့ကောင်းလျှော်လာတယ်အဲလိုမျိုးပို့ပြီးတော့ရင်းနှီးဖြစ်တာပေါ့ပြီးတော့မားရဲ့မိတ်ဆွေတွေကြော်ညာရိုက်မယ်ဆိုရင်သူ့မှာတောက်ဝင်းချင်မှာเนาะလောက်ခေါ်ခဲ့ပဲအများကြီးရှိရတဲ့မှာကျွန်တော်စီပဲလာပြီးတော့ကြော်ညာလေးတစ်ခုရှိတယ်ရိုက်ပေးပါရိုက်ပေးပါအငြင်းနဲ့အမကန်းကန်းပြီးတော့အမနဲ့တူတူရိုက်ခဲ့ရတယ်ဟီအဲဟီအဲအခုအပူကြတယ်ပေါ့เนาะဒီကက်ခွာလက်စတာလေးစားရခဲ့ရနောက်တခြားကြော်ညာလေးအများကြီးအမချိပေးခဲ့တယ်ဒီလိုပဲကျွန်တော်ဘက်ကလည်းဘာပွဲပဲရှိရှိကြော်ညာပဲရှိရှိရိုက်ကွေးမှန်တယ်များလည်းအမနဲ့တင့်တော်တယ်ဆိုရင်အမကိုအမြဲတမ်းလက်တွဲပြီးလုပ်ပြီးဖြစ်ခဲ့တယ်အဲပြီးတော့အမကသူ့တငယ်ချင်းတွေမိတ်ဆွေတွေမင်္ဂလာဆောင်လဲအီရူမာကိုပဲညွှန်ပေးပြန်ရောပေါ့เนาะအဲ့တော့ဟိုမိသားစုလိုဖြစ်နေတာပေါ့နော်ပြီးတော့ဟိုတလောကအခုနအမမိသူလိုပဲမဆင်းရဲ့ဒီရွှေစင်းဆိုင်ကွင်းပွဲဖိတ်တော့သူကပြောရလူအများကြီးမဖိတ်ထားဘူးတဲ့ကိုဗစ်ကာလဒီနှောင်းပိုင်းလေးမှာဆိုတော့တဲ့ဟိုဖွင့်တာဖွင့်လိုက်ရတယ်ပေါ့เนาะအကောင်လုံးကိုမဖိတ်ရဘူးတချို့ကြမလာချင်တဲ့လူတွေရှိမယ်ပေါ့เนาะအဲ့တော့အရင်နည်းဆုံးတွေပဲဖိတ်တာဆိုတော့ကျွန်တော်လည်းလာလိုက်ပေါ့ဆိုင်ထဲမှာလည်းဝယ်စရာပစ္စည်းတော့တိတ်မရှိတော့ဘူးဒါတော့အရင်နည်းဆုံးပဲဖိတ်ထားလို့သူကသူတည်င်းနေရတာမဆင်းဖွင့်နေဆိုတာပြီးတော့လာဝယ်ကြတာပေါ့လာဝယ်ကြပြီမဲ့လည်းကြည့်လိုက်တော့ဟိုကိုဘာလုပ်ပြီးကောင်းမလဲပေါ့เนาะစိတ်ထဲမှာ like လေးလွှင့်လိုက်ရင်ကောင်းမယ်ဆိုပြီးကျွန်တော်ရဲ့စိတ်နေဦးမှာ page ကနေကျွန်တော် like လွှင့်လိုက်တဲ့အချိန်မှာမထင်မှတ်တာအဲ့တရက်ထဲမှာပဲကြည့်ရလူကလေဟိုတိတ်နဲ့ချီပြီးတော့ view တွေချင်းချင်းတက်လာပြီးတော့နောက်နေ့လည်းကြာ1 million ကျော်သွားအောင်ကျော်သွားတာလေပျော်တာပေါ့နော်ဘာသာဖြင့်အမဆိုင်လေးလူကိုတိလာတဲ့ရောင်းအားကောင်းလာတဲ့ဆိုတာဟိုကတိလိုက်တဲ့ချိန်မှာအခုဆိုလို့ရှိရင်ကြီးတဲ့လူက2 million နီးနီးတော့ဖြစ်နေပြီပေါ့အဲ့တော့ဟိုတရက်ကကျွန်တော်အမလည်းမပြောကိုယ့်ဘာသာကိုယ်ဆိုင်လာပြီးတော့ဟိုကိုစားချင်တာတွေလာဝယ်ပြီးတော့ဟိုလာအားပြည့်တဲ့ချိန်မှာဆိုင်ရကလေးတွေကကျွန်တော်မှတ်မိပြီကျွန်တော်အဲ့ဒီကဟိုရုပ်ဖြတ်ထားတာကိုယ့်ကိုမဆီလည်းတတ်ထားပြီးတော့သူတို့လည်းနှုတ်မဆက်တော့ဘောဒီတိုင်းပဲဝယ်ဝယ်ပြီးပြန်မယ်ပေါ့အဲ့ချိန်မှာကလေးမလေးကပြောအကိုကိုတဲ့အကိုရဲ့ live ကိုကြည့်ပြီးတော့နေ့တိုင်းလာဝယ်ကြအဲ့ဒီကဘာပစ္စည်းလေးပါဘလိုလေးပါပြောပြောပြီးလာဝယ်ကြတော့တဲ့အရင်အခုချိန်ကြီးရောင်းနေရတော့မယ်ဆိုတော့ဟိုပီတိဖြစ်ရတာပေါ့နော်အဲ့တော့အမကလည်းကျွန်တော်အဲ့မတိုင်နေတာပြောတယ်အမက live စေးလေးပြင်မှာဘာဖြစ်ဖြစ်အမကလူရချစ်တာတိပီးတာဒါပေမဲ့လည်းဘယ်မှာဝင်ရမှန်းမသိဘူးပေါ့နော် message ကြောင်းနေဆိုတိပေးမယ်လည်း live ပြင်လိုက်တဲ့အချိန်ကျတော့မှအောက်မှာ comment တွေမှာဝင်ဝင်ကြမယ်အမကပြောတယ်သူကတဲ့ဟို order တွေအများကြီးတက်လာရင် तू မစီးမလုပ်တယ်ဘယ်လိုလုပ်မလဲဆိုတော့အော်အဲ့ဆို order တွေကိုရက်တွေဖွဲ့ခွဲပြီးတော့ပို့ပေးမှာပေါ့လို့ဟို तू က तू ကိုယ်တိုင်ပဲလုပ်ချင်တာအခုဆိုတဲ့ဒီနေ့တော့ရောက်တဲ့အခါမှာကျွန်တော်ဒီနေ့ရိုက်ကိုရေးထဲမှာသမင်းစားဝိုင်းလေးလုပ်မယ်ဆိုတော့အမလာ interview လေးအရင်ပြင်အောင်ဆုံးမဟုတ်ဘူး तू ကသူ့လက်သူ့ချင်းနဲ့ငယ်ဖတ်တုတ်ဘာတုတ်တာမှငူညင်းတုတ်တာငူညင်းတုတ်ကိုဘာရည်လေးနဲ့ပအုံးရည်ပအုံးရည်မစားဘူးအမရဲ့လက်ရအရင်ကောင်းပါအမစစ်ဆန်ရဲ့ပစ္စည်းတွေပေါ့နော်မစစ်ဆန်အေးပအုံးရည်အဲ့ဒါတုတ်နော်ပြီးတာဟိုလေဒီမှာငချောက်နေရှိရမလားငချောက်ယူနဲ့ခင်းစီနဲ့နှက်ထားတယ်အဲပြီးတော့ဟိုဟာပေါ့ငါရင်းချစ်တာငါ့ကိုဒီမှာမဆက်တော့ယူတဲ့အနေရှိရတယ်ဒီမှာရောင်းနေအဲ့နက်ကလေးနဲ့ချစ်တာရှိတယ်ပြီးတော့ဟိုဟာပေါ့ငပိတူစရာပေါ့နော်မဆက်မိချမ်းငပိရေရဟွာရွှေစက်ငပိထောင်းနဲ့ဒီညီလေးစားရစေအချွေအောင်မှာအရန်ကောင်းတယ်အဲပြီးတော့ဟိုဟာလေဟင်းကျူဟင်းကျူဟင်းကျူကဟိုဟာပေါ့တေးဝေဟင်းကျူပေါ့နော်အဲအဲ့ဒါကိုငါစီပေါက်ထက်ထားတယ်ဒါစားကြည့်ကြိုက်ဆုံးနေပဲစားတော့ကိုကိုတိုင်းတော့မှကျင်းတဲ့တော့မှကျေတော့ဟုတ်ဟုတ်ဟိုဟိုကကိုစိကူကဟိုကသူပြောအကူညီတောင်းရတယ်စိတ်တိတ်မကြောက်ဘောနော်အဲ့တော့အစင်းသက်လုပ်ခိုင်းတာပြီးတော့ကိုပြန်နမမလားအဲကြောင့်မအမတော့ကိုတိုင်းလိုင်းခွင်းတင်နေပေါ့နော်အဲသူကတယောက်တည်းမနှင်းချင်ကျွန်တော်နဲ့မှနှင်းမယ်ပေါ့အငြင်းတဲ့အမကသူဘာလို့ရှိရှိကျွန်တော်နဲ့အဆင်ပြေတယ်တင်တော်ဆိုကျွန်တော်ဆက်ဆက်ထည့်တယ်ဘယ်လိုလဲစိတ်ကစကားမကြွယ်ဘူးလေသူအရင်ပြောတတ်ဟာကြောက်လေကိုစဲလေးကိုညီမပါအောင်အဲ့လိုမျိုးပါဟိုတလားအမချိတ်ပြီးတော့ကျွန်တော်ရေတကားရှိတယ်မှာရောင်းဖြစ်ခဲ့တော့အဲ့လိုပဲအမလူနဲ့အတူတူရောင်းချင်တယ်ဖိတ်ပြီးပါခေါ်ပြီးပါဆိုကျွန်တော်လည်းအတူတူရောင်းဖြစ်တယ်အမကျေးဇူးတွေအများကြီးရှိပါတယ်အဲ့ဒါကြောင့်ကျွန်တော်လည်းကျွန်တော်တတ်နိုင်တဲ့ပကံအမကျေးဇူးတွေပြန်နာပါခုတည့်မှလည်းမဟုတ်ပါသူအများကြီးကိုပံပူထားရှိတယ်အဲ့ကြောင့်တရားကြောင့်ပေါ့နော်မောင်နှမလေးမိသားစုဖြစ်နေတယ်မောင်နှမမိသားစုတော့ခင်ဗျားတို့เออตื้อโซไซฟึกกระเดะอ่ะบ่เนาะ35นี่แล้วสิบ่เนาะหัวหมอกูจิหมองล้ํามากระเดะอ่ะดิ
哎，没事了，不罗啊，都哎嘛，我就冇来嘛，都啥啥不喏，啥个的呀，啥不个的呀，没事啊，哎嘛，小皮的，哎个的呀，开那不喏，都罗啊哩，你个的呀哩，过年不要紧，哎着，哎呀，过年得得谁不喏，然后都苦啊，阿老婆嘛哩，虽然那他嘞，就啥嘞的，都罗得偏偏都罗得得哪还不对嘞，阿不，别哩，阿老婆老老巴结，都罗都罗罗偏的，对嘛？都才嘛多嘞。爸妈哦，不要啦！地名啦，地户啊，那地啊，那那把那把的啦。爸妈没心没肺啊，都阿龙，阿龙话养老把子呀。阿拉哎呦，都六七年岁，十零那他嘞岁，别话，都叫姑妈姑那路过，过年前嘞岁的啊哩，啊哎岁的哩吃的，对不对？嗯，岁养都快要来钱嘛，都多嘞。阿伯嘞，路哟岁哟，月哟，阿伯也好讲嘞，哦，记住嘞是嘞。啊，这样讲，啊，就说个地方喏，那就叫路口要人，哦，那，哦，阿爷嘞，起码阿伯嘞，路啊，他自家办的，那为什么现在阿伯嘞，他技术这么高呢？我阿公喽，爸。老天嘞，说阿妈在讲哪里？地大地高嘛，来比个。好的，我们说，你地的苦啊，对嘛？不是你呢，我今刚说的起码，啊，哎，起码没说让我有说，没说他那细节的，哎，没嘛呗，路上还是说。อันลูกว่าโอ้คุณยิ่งได้บีบเอาตัวติดติดอะไรเพื่อดีแต่เนี่ยตะกูตะช้าก็ใช่เวลามาอะไรมีตอนเดาดูเป็นไรเลยเขาเดาไม่ละอันลูกบีด่าตัวลูกแต่ยงจริงสุดเลยตะขามาเก้าลิงอาชาวขาเรามาเก้าเลยตัวเกียร์เนาะตัวเกียร์อะไรดูไปแต่ยังยงนี่มาตัวลูกเช่นเนี่ยตะพักก้าว against เลยลูกเช่นกูว่าเลยไม่ยาวเดี๋ยวนะอันนั้นเดียวกันนี่พี่ว่า against เดียวพี่ว่ายัดดีพี่ว่าเราที่ก้าเราไม่สวยเสียสุดเลยอย่าคนหน้าตาหนูมีตัวลูกเนาะลูกค้าอยากได้เช่นมาเลยน้ำมาชีบีในยามเอก้าวหนีเนี่ยเส้นทางนี้ใช่ไหมเนี่ยทุกๆจอบีในยามเมื่อสุดสามโมงใจเมื่อจันทร์อรุณแบบแข็งอยู่ท่าเลยแม้เส้นตัวจอเชนี่เอามีเนี่ยใช่ไหมเนี่ยกว่าวันตาเนี่ยปีปีเสร็จเลยตัวแค่แค่เช่นเนี่ยใช่ไหมเลยตัวปูเองกูปูตัวเวลไล่ปีออกแข็งซาปีเสร็จเลยบ่เนาะแบบนี้จันทร์อรุณมาอย่างยูเลยตัวก็อนุเป็นยานเนี่ยเป็นมาเราด่าเสียมาอยู่แต่แม้ซีไว้เนี่ยเป็นตัวเชนอรุณมาอย่างยูเลยข้าจ้ารอปังเว้นเชนมาสิบวันเราก็ทำอะไรไปช่วงนี้ด้วยส่งเนี่ยเข้ามาอาม่ามาส่งช่วงเต็มเลยส่งช่วงนั้นเลยยายชีเลยไอ้พ่อมาจันทร์ร้อนเราจะอาม่าที่อันยายเงี้ยอาม่าอาม่าคนเนี่ยอดอยู่เราชีไปแม่เลยจ้ะว่าชิลล์วะเนาะอันนี้เนี่ยใครจะรู้สิอาม่าดีรู้ไม่รู้แน่นอนดีรู้ดีรู้เรื่องเนาะกูว่ากูอันยายเลยเจ้าพี่เด็กเจ้าพี่พี่สิเอ้ยงาลงไว้ลำหนึ่งงาเจ้าหน้าเนี่ยยาวได้วะเนาะอาม่าซิงซูน่าละเบี้ยมีอะไรวะเนาะซิงซูน่าซึ่งบอกคนข้าจะกูว่าเบี้ยบุญยินะวะเนาะกูว่าไม่ติดบ่เลยเบียร์แบบบูมีขนาดตัวจะมีมองถ้าจีเนี่ยเนี่ยเนี่ยไม่ใส่หรอกดูยามาลามันนะเบียร์ดูเท่าเบียร์ก็จะได้ขนาดนี้เนาะฮัลโหลมาเลยชิชิยังลาลาตัวจ้าจ้าที่มันยืนนายที่ละอะไรต้องสาวประสิทธิ์สาวที่ไอ้กงโลเวสู้สู้พี่น้องนี่ก็ยาวชิชิตัวตุยตุยเราเนี่ยมาซิ่งมาเก่าหมดรู้แล้วพี่แต่ไม่ไอ้เฉยมาอาม่าเลยพี่ยงมาพี่จะปุ๊ดีละซิ่งกูพี่วีใครเนี่ยก็แต่ยาเนี่ยพี่ใครเนี่ยยาเนี่ยกูเรียกเราอ๋อกูชิดเด็ดแต่กูมาอีบ่เนาะกูแต่ยาสุดเลยดาวพี่ยงโอ้ตัวตัวเดียวเอจันจันนี่เราเอายังมาแล้วแกเนี่ยเนี่ยข้าเนี่ยข้าจะรอซิ่งมาเก่าหมดแล้วพาไปเนี่ยเนี่ยสุดท้ายพี่เนี่ยอาพี่พี่เลยอามาพาลูกๆเซนเต้มีเนี่ยยัดดีปีแกบ่เนาะโอ้ดีลมโยอามาชินีอยู่เนี่ยในขามาตะเคียวตุ้มีตาสุเกตุแบบกูได้ยันเจาะเลยที่เราที่อามาที่ซีไว้เนี่ยเป็นมาเราที่เล่นในเมลูยังว่ามาเทนว่าจะมินดามีจะมินดามีดูแบบนี้แบบเทนเอาคู่ชาตุกูได้ที่มันมีโบจังเนี่ยมาเช่าดีสุดแล้วพอตุกูได้เลิกเตี้ยแบบไอจีบีโอตัวโตเลี้ยวด่าวาดนาปาเลยซาต้องมาตุยกัสต์มาเลยดีซาต้องตุเรียวเลยมาเสียสีดนาทาเลยเวนันนี่เนี่ยนวดตามยมพ่อกูดิงกับพี่ทองนี่โรดีมาตุโกไรชัดเจ้าปีรอตุโกไรและยาเนี่ยแบบตัวซีเซนปีราบอเนาะไอ้เจ้าโมโลแต่เช่นละเสร็จปีรออาซาซาเรียเลยซีนงเล่มจิวทองกันนั่งลีดีแบบบอเนาะกับพี่ทองดีมาเย็นเนี่ยเมจิแล้วแต่ปุ๊บมาต้งทองเลยกับพี่ทองตัวจันทร์เราเห็นว่าเราว่ามันใจบุ๋มมาซาได้ลืมโยรามามาเสียตุ้ดทวดเดปซีเลยแล้วปูเลยจันทร์เราซาบาซาบาสุดไอ้ข้าจะซาจีรออ๋อตัวก้าวหน้าเลยวะเนาะกับพี่ทองตัวชูเลชีเลยเซกเลชีชูเซียเซกมาสานในดูดัสโรเชนเลยกับพี่ทองชูดีสาวเลยบุ๋มมาต้งทองเลยสุดไอ้ยังออร่าเลยเนี่ยแหละมาด้วยจันทร์เราไม่สวยสุดเช่นสิงคโปร์ไม่สวยหรือแต่ชาในงานไม่สวยสุดเนาะลูจินตัวจันทร์เราแน่นมาเฮ้ยไหนไหนมาเส้นเนี่ยเขียนน้ำหนาปูไปยองเลยมาพี่แม่สุดไอ้จันทร์มามาพี่ก็ปูไปยาเล่าที่บ่อนอ่ะมาซาเต้าดีอ่ะไอ้ยังเป้าหนีละไอ้รอกูว่าดีไลฟ์เซ็นสุดเลยยาจ้ารอเล่าพูดไม่รู้หรอกเปล่าแต่เป็นแม่มาป้องนี่ยาบอมมาจู่จ้าเป็นมาเวียมันมาตีอยู่เฉยๆสุดรอบพี่รออ่ะ
အမလည်းမိသားစုနာမည်နဲ့သူက Facebook page ထောင်တာမျိုးမဟုတ်ဘဲနဲ့ရွှေစင်းဆိုတဲ့နာမည်နဲ့ page ကိုလုပ်ထားတဲ့အခါကျတော့ရွှေစင်းကိုလည်းလူတွေပိုသိစေချင် ready made ငပိဖုတ်ထားတဲ့အပြားလေးတွေ။အော်အေးဆက်စစားဘောဟန်ငပိတောင်းဆိုတော့တချို့လည်းငပိဖုတ်လူချင်းနေလေ။ဟိုငပိမြင်ငပိအစိမ့်လေးရောင်းတာပေါ့နော်။အဲငပိဖုတ်လူချင်းလူကြတချို့တွေကဖုတ်ရမှာခါကျသူကဒီ guest နဲ့ဖုတ်တာကျဲပေါ့နော်။မိသွေးနဲ့ဖုတ်တော့ပိုမှွေးတာပေါ့နော်။အဲလူတွေကလူပြအနှက်လဲဟိုဟာပေါ့အိမ်မှာဖုတ်ရင်အနှက်သွားတယ်လေ။သူများအိမ်ထဲထိခိုက်တယ်ဆိုတာလေ။အဲ့ငါအဲ့ဒီရောင်းရင်ကောင်းမလားစဉ်းစားရအောင်နော်အင်္ဂပိဖို့လေးကိုမဆက်ဖုတ်ပြီးတော့ဒီလိုအကျွေးပဲပေါ့နော်ဟဲ့အကျွေးလေးဆိုတော့ရိုးနေတယ်ပေါ့နော်အဲ့မဆက်အဝိုင်းဝိုင်းလေးကိုမဆက်ဖုတ်ကူကီးပြားလေးနဲ့တွေ့ရအဝိုင်းပြားလေးအဝိုင်းလေးအဲ့အဲ့ဒါလေးသူများနဲ့သဘောရကြနေကြဟုတ်အဲ့ဒါလေးလည်းကောင်းတယ်ပြီးတော့ကျွန်တော်ကြိုက်တာအမရဲ့ဒါငယ်နမယ်ထဲမှာပါတဲ့ဂျမ်းပုံဂျမ်းတော့ဂျမ်းတော့အမသူတို့ကမျိုးရိုးကဂျမ်းမျိုးဂျမ်းတွေဆိုတော့ဖိုက်တဲ့နေမှာမိကျန်းဆိုတဲ့တသိန်းနဲ့အမထပ်ပြီးတော့ငပိရေထွက်ထားတယ်။ငပိရေဆိုလို့ရှိရင်ကျွန်တော်အရင်က ready made ငပိရေစားဘူးလေ။အဲ့တချို့ငပိရေဆိုရင်နည်းနည်းလေးပြောပြတာ fresh မဖြစ်ဘူးအောက်ဆော်နေတယ်။ဒါပေမဲ့အမရဲ့ငပိရေကကျွန်တော်တို့စားသည့်အချိန်မှာအခုချက်ချင်းနောက်ပြီးမှကြိုပြီးတော့အခုချက်ချင်းစားရတယ်လို့ပဲလက်လက်ဆက်ဆက်လေးနဲ့ပြီးတော့အဲထဲမှာပစုံချောက်တွေရောကျက်သွန်ပြူတွေရောအများကြီးပဲဆိုတော့လေသမီးတစ်ခါစားကျွန်တော်နှစ်ပတ်ကံလောက်စားဖြစ်တယ်။ပြီးရင်လည်းသူငပိရေစားပြီးရှင်မျက်နှာတစ်ခုလုံးချွေးတွေရွှဲပြီးတော့ဟိုပွင့်ထွက်သွားပါတယ်။အခုလိုမျိုးဒီအဲဆောင်းသွေးအကူပြောင်းလည်းဖြစ်တယ်ကိုကေကာလာဆိုရင်လူတွေကလည်းနည်းနည်းကိုကိုမအီမတာဖြစ်တယ်ဆိုလို့ရှင်တော့မှမဆင်းရတာမိချမ်းငပိရေနဲ့သမင်းနဲ့နေပြီးတော့စားလိုက်အဲဆိုရင်အရန်ကိုငပိရေစားရင်အယိုးစစ်တွေလည်းတန်ပါလို့ပြောရနော်အမငပိရေဗီတာမင်များတာပေါ့နော်ဟုတ်ကဲ့ကျွန်တော်တို့ရွှေစင်းရဲ့လိပ်စာလေးပြောပြပေးချင်ပါတယ်အများအနေနဲ့ကျွန်တော်စီလည်းလာလာမေးကြတယ်မဆင်းရဲ့လိပ်စာလေးရွှေစင်းရဲ့လိပ်စာလေးဆိုတော့ကျွန်တော်ဒါရန်ကုန်မြို့တောင်ကလာပါမြို့နယ်17ရက်ကွယ်ညတီတာအင်ယာမှာရှိပါတယ်ညတီတာအင်ယာဆိုတော့ကျွန်တော်ရေတနာလမ်းမကြီးတန်းနေဝင်လာလို့ရှိရင်ညတီတာအင်ယာကြီးတွေဝင်လာလို့ရှိရင်နော်ဥဇနာလမ်းအိမ်နံပါတ် 1A ပေါ့နော်အဲ့ဒါဆိုလို့ရှိရင်တော့ဘယ်မှမေးကြမလို့အပေါက်ဝက်မှာဂိတ်ဆောင်နေရှိတယ်မဆင်းရဲ့မေတန်းသူဆိုင်ကိုပြောပါဆိုအကောင်လုံးညွှန်ပေးလိမ့်မယ်ဝဝင်ချင်းလေးမှာပဲရှိပါတယ်အဲ့တော့ဒီဂိတ်ကျော်လာနဲ့ရောက်တာဂိတ်ကျော်လာနဲ့ရောက်ဆိုတော့ဝင်လိုက်တာနဲ့ဒီထဲမှာရွေးချယ်စရာစားစရာတွေအများကြီးရှိပါတယ်အဲ့တော့ဒေတာထွက်စားတော့ကုန်နေဒါမြန်မာတွေဆိုတော့မြန်မာအရတာတွေအကောင်လုံးကိုရအောင်ဆုံဆုံလေးနဲ့ဖွဲ့စည်းထားတဲ့နေရာလေးပါအဲ့ဒါဒီထဲမှာရနေတဲ့စားတော့တွေကျွန်တော်တခြား shopping center တွေမှာတော့မရနိုင်တဲ့စားတော့တွေအများကြီးရှိပါတယ်အဲ့ဒါကြောင့်မို့လို့ဒီနေရာလေးကိုလာရောက်ပြီးတော့အဲကိုယ်တိုင်လာဝယ်ရင်လည်းဖိတ်ခေါ်ပါတယ်ဒါမှမဟုတ်မလာနိုင်တဲ့လူဆိုရှင်လည်း Facebook မှာရွှေစင်းဆိုတဲ့ page ကနေပြီးတော့ဝယ်ယူမယ်ဆိုရင်လည်း order အနေနဲ့ဆိုရင် delivery ပေးတိပို့ပေးရပါတော့